ဒုတိယအကြိမ်မြောက်နိုင်ငံခြားဘာသာတက္ကသိုလ်တကြံအပြုပြောပွဲရှင်ပွဲကိုမတ်လ9ရက်နေ့မနက်9:00ခန်းကရန်ကုန်မြို့နိုင်ငံခြားဘာသာတက္ကသိုလ်မှာကျင်းပပြုလုပ်ခဲ့ပါတယ်။လက်ရှိနိုင်ငံခြားဘာသာတက္ကသိုလ်မှာဂျပန်၊ကိုရီးယား၊တရုတ်၊ထိုင်း၊အင်္ဂလိပ်၊ပြင်သစ်၊စပိန်၊အီတလီ၊ဂျာမန်၊ရုရှား၊စတဲ့ဘာသာစကားဆယ်မျိုးရှိပြီးဘာသာရပ်များအပြင်နိုင်ငံခြားသားတွေအတွက်မြန်မာဘ
ော့နံပါတ်1ကတော့ပျော်ရွှင်မှုပါပဲကျွန်တော်ကျောင်းကဒီဇင်ဘာကနေကျောင်းစာဖွင့်တာအခုဆို၄လမြောက်ထဲကိုဝင်လာပြီဝင်လာတဲ့အခါမှာဟိုတကြံရဲ့ထုံးစံအတိုင်းပဲပင်ပန်းနာတွေကိုပြေပြောက်စေဖို့အဓိကယူရပါတယ်ဒုတိယကတော့တကြံဆိုတာတက္ကသိုလ်နဲ့နော်သိပြီမဆက်ဆံမိတယ်လို့ဖြစ်နေဘာကြောင့်လဲဆိုတော့တကယ်တကြံကြားတဲ့အချိန်မှာတက္ကသိုလ်တွေပိတ်ထားတယ်အဲ့တော့တက္ကသိုလ်ကတကြံတွေကိုမစင်နွှဲနိုင်အခုကျတော့ကျွန်တော်တို့ဟာကိုယ်ပိုင်လွတ်လပ်စွာနော်ဟိုစီမံခန့်ခွဲနေတဲ့စနစ်ထဲကိုချင်းနှင်းဝင်ရောက်လာပြီပေါ့ဗျာအဲ့တော့ကျွန်တော်တို့တွေဟာဒီပွဲလေးတွေကိုလွတ်လွတ်လပ်လပ်ကျင်းပဖို့စီစဉ်တဲ့အခါမှာတကြံဆိုတာတက္ကသိုလ်မှာလုံးတင်တယ်ပေါ့ဒုတိယအကြိမ်ရောနိုင်ငံခြားဘာသာတက္ကသိုလ်တကြံအကျိုးပျော်ပွဲရွှင်ပွဲအစီအစဉ်ကိုတော့မနက်9နာရီကနေ12နာရီအထိရေပက်ကစားခြင်းအစီအစဉ်ပြုလုပ်ခဲ့ပြီးနေ့လယ်12နာရီနောက်ပိုင်းမှာတော့ Color Festival နဲ့အတူရေပက်ကစားခြင်းတွေကိုပြုလုပ်ခဲ့ပါတယ်ဒါပြင်ဒုတိယအကြိမ်ရောနိုင်ငံခြားဘာသာတက္ကသိုလ်တကြံအကျိုးပျော်ပွဲရှင်ပွဲမှာကျင်းပနေတယ်မြမရိုးရအက30တိတိပါဝင်တဲ့အပြင်မြမရိုးရယဉ်ကျေးမှုနဲ့ကိုက်ညီတဲ့ဝယ်စားစင်ရင်မှုတွေကိုလည်းတွေ့နေရပါတယ်ကျွန်တော်တို့အကြောင်းကဒီတကြံအစ်စ်ပေါ့နော်ဒီဧပြီလ23ရက်နေ့ကစတဲ့တကြံကြာကျွန်တော်အကြောင်းကအကြောင်းပိတ်တယ်အကြောင်းသားအကြောင်းသူတွေကလည်းအတိနဲ့အတိတိပြန်ကြတာဖြစ်တဲ့အတွက်ကြောင့်တွေ့ဖို့ဆိုတာမလွယ်ကြဘူးပေါ့နော်အဲ့တော့အကြောင်းမပိတ်ခင်လေးမှာကျွန်တော်တို့ကတယောက်နဲ့တယောက်နဲ့ဒီတကြံအကျိုးရေလောင်းလိုက်ခြင်းနဲ့ကျွန်တော်ဒီလိုမရှိခင်တော့လည်းအကြောင်းသားတွေကကြိုကြားကြိုကြားပေါ့နော်ဟိုရေဘူးလေးနဲ့လိုက်လောင်းတာလိုပါလို့ရှိရဲဒီလိုဒီမျိုးအခုလိုတရားဝင်ကြေးပါခွင့်ရလာတဲ့အတွက်ကျွန်တော်အကုန်လုံးကပုပ်ပွင့်လေးလေးနဲ့ကိုယ့်ရဲ့ဟိုပေါ့နော်ဟိုကြောကျင်တဲ့ဟာတွေကိုလှုပ်ချင်တဲ့ဟာတွေအကုန်လုံးဒီစကြံပွဲမှာပျော်ပျော်ရွှင်ရွှင်လှုပ်ခွင့်ရပါမယ်အတားအမတန်မှကောင်းတဲ့အစီအစဉ်တစ်ခုပါဒုတိယအကြိမ်ရောနိုင်ငံခြားဘာသာတက္ကသိုလ်တကြံအကျိုးပျော်ပွဲရွှင်ပွဲမှာစတုဒီတာတွေကျွေးမွေးခြင်းများမြန်မာအကအလှအများဖြင့်ဖျော်ဖြေတင်ဆက်မှုတွေအပါအဝင်နိုင်ငံခြားဘာသာတက္ကသိုလ်ကျောင်းသားဟောင်းတူဦးဖြစ်တဲ့နိုင်ငံတော်တေးတန်ရှင်အဆိုင်ဆိုင်ခန့်လိုင်ကလည်းပါဝင်တည်ဆို့ဖျော်ဖြေခဲ့ပါတယ်